တစ်ခေါက်ကအဲ့ဒီမိကုံးကိုမေးဘူးတယ်ပြီးခဲ့တဲ့ဝင်းနီးဆွေးနီးပွဲမှာအဲ့ဒီမိကုံးမေးတယ်အဲဘုန်းကြီးတွေတက်တော့ဆော့တာဘာဖြစ်စီလဲဆိုတော့အဲ့ဒါဥစ္စာလည်းမသိတော့မေးတယ်တက်တော့ဆိုတာဘလို့ဟာလဲပေါ့နော်မေးတော့တက်တော့ဆိုတာကဥစ္စာတို့သချင်းတွေပါလဲ background ပါတယ်ပေါ့ပြောတယ်ပေါ့နော်ဆိုတဲ့အခါကျတော့နစ္စဂီတနဲ့ခေါ်ပါတယ်နော်နစ္စဂီတသီလတွေချိုးပြတ်တယ်ဥစ္စာတို့သာသနာဖြတ်တဲ့အနေထားကိုရောက်နိုင်တယ်တက်တော့ဆော့တာကလေလူတွေအနေနဲ့ဘုန်းကြီးနဲ့အတူတက်တော့ဆော့တာလည်းမလုပ်သင့်ဘူးပေါ့ဥစ္စာနမူနာလေးတစ်ခုပြောပြမယ်မြတ်စွာဘုရားလက်ထက်တုန်းကဟိုကီတာဂိရိဇဏပုတ်မှာဆိုတာလေကီတာဂိရိဇဏပုတ်မှာအဲ့ဒီယဟန်တော်တွေရှိတယ်အဲ့ဒီယဟန်တော်တွေကဘာလုပ်တယ်လဲဆိုတဲ့အခါကျတော့လူတွေကိုခေါ်ပြီးတော့ကြောက်မှာကကြတာအမျိုးသမီးတွေကိုခေါ်ကကြခုံကြဘုန်းကြီးတွေကဘေးကလက်ခုပ်လက်ဝါးတွေတီးပြီးသချင်းဆိုတယ်ဒကာမတွေကကတယ်ဒကာကာနီးတွေသင်ပေးတယ်ကမုံကာနီးတွေသင်ပေးတယ်သချင်းတွေဟိုဆိုပေးတယ်နော်ပြီးတခါဒကာဓမ္မတွေကတချင်းဆိုတယ်ဘုန်းကြီးကကတယ်ပေါ့နော်အဲ့ဒီပုံစံတွေဖြစ်နေတာအဲ့ဒီပုံစံတွေဖြစ်နေတာဆိုတော့အဲ့မှာဟိုသူတော်ကောင်းယဟန်တော်တပါးကအဲ့ဒီမှာအဲ့ဒီရက်ကိုဆုံးခံကြွားတယ်ဆုံးခံကြွားတဲ့အခါမှာဒကာဓမ္မတွေကအဲ့ဒီသူတော်ကောင်းယဟန်ကိုဆုံးလောင်းမကောင်းမှမသိဘူးသူတို့နဲ့အတူတူစော့ကခုံနေတဲ့ဘုန်းကြီးကိုပဲသူတို့ကဆုံးလောင်းခြင်းတာသူတို့ကလေတကယ်ကိုအိန္ဒြေသိက္ခာနဲ့ပြည့်စုံတဲ့ယဟန်ကိုဆုံးမလောင်းခြင်းတော့အဲ့ဒါသာသနာ괴သွားတာနော်သာသနာ괴သွားတာအဲ့တော့အဲ့ယဟန်ကိုဆုံးလောင်းမလို့မရှိဘူးမရှိတော့ဒဂါကြီးတယောက်ကပြောတယ်အရှင်ဘုရားဆုံးရပြီလားဆိုတော့ရဘူးဒဂါကြီးတဲ့အရှင်ဘုရားဆုံးခံမနေနဲ့တဲ့ဒီယွာမှာအရှင်ဘုရားကိုဆုံးလောင်းမလို့မရှိဘူးတဲ့အဲ့ဒါနဲ့အဲ့ဒဂါကြီးကအဲ့ဒီတန်ခါကိုဆုံးလောင်းပြီးတော့မြတ်စွာဘုရားကိုလျှောက်ခိုင်းလိုက်အရှင်ဘုရားတဲ့မြတ်စွာဘုရားကိုလျှောက်ပေးပါတဲ့ဒီအရက်ဒီဒေတာမှာဖုန်းကြီးနဲ့ဒဂါဒဂါမတွေကဟောဒီလိုကကြခုံကြသီဆိုနေကြပါတယ်ဗျာအဲ့တော့တန်ခါခေါင်းတွေအပေါ်မှာကြည်ညိုတဲ့စိတ်တွေလည်းမရှိတော့ပါဘူးတဲ့သာသနာကွဲနေပါပြီတဲ့ဒီဒေသမှာသာသနာကွဲနေပါပြီတဲ့ဒါကြောင့်ဒီသာသနာဒီအရက်ဒီဒေသမှာသာသနာထွန်းကောင်းအောင်မြတ်စွာဘုရားကိုလျှောက်ပေးပါလို့အဲ့ဒီတခါကြီးကလျှောက်ခိုင်းလိုက်တယ်အဲ့တော့အဲ့ဒီဘုန်းကြီးကလည်းမြတ်စွာဘုရားကိုလျှောက်ပြတော့မြတ်စွာဘုရားကမလုပ်တယ်လဲဆိုတော့အဲ့ဒီဘုန်းကြီးတွေအကုန်လုံးမောင်းထုတ်ခိုင်းတာအဲ့ဒီယွာမှာမနေရအောင်ကမ္မဝါစာဖတ်ပြီးတော့ကိုမောင်းထုတ်တာယနေ့ဥစ္စလုံမြန်မာနိုင်ငံမှာဟိုတရံတွင်ကြားလို့ရှိရင်ကမ္မဝါစာဖတ်တယ်ပပဇနီယကမ္မဝါစာဆိုတာအန္တရာယ်ကင်းကမ္မဝါစာဖတ်တယ်တကယ်တော့အဲ့ဒီအန္တရာယ်ကင်းကမ္မဝါစာကသစေတွေကိုဘာတွေမောင်းထုတ်တဲ့ကမ္မဝါစာမဟုတ်ဘူးဟိုဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာတကယ်တကယ်အရင်ခံကလေမကောင်းတဲ့ဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာအဲ့လိုသချင်းတွေဆိုကြကကြခုံကြတဲ့ဖုန်ကြီးတွေကိုဒီဒီသားမှမနေနဲ့ဆိုပြီးမောင်းထုတ်တဲ့ကမ္မဝါစာဆိုတော့အဲ့လိုဆိုလိုတာကပြောချင်တာကတက်တော့ဆော့တာကအမှတ်တမှတ်ကြည့်လိုက်မယ်ဆိုရင်ဘာမှအပြစ်မရှိဘူးလို့ထင်နေတာတကယ်တော့သာသနာဖြတ်လောက်တဲ့အနေအထားတိကိုအပြစ်ရှိပါတယ်နော်ဒါကြောင့်ဥစ္စလို့ဒကာဒကာမတွေအနေနဲ့တက်တော့ဆော့တာကိုဖုန်ကြီးတွေတက်တော့ဆော့တာကိုအာမပေးသင့်ပါဘူးရဟန်းတော်တွေလည်းတက်တော့လူတွေနဲ့အတူတူမဆော့သင့်ပါဘူးနော်ဒါတရားဥစ္စလို့တရားတရားကိုပြပြစေတဲ့ကိစ္စဖြစ်ပါတယ်ဝိနည်းသီလအပြင်ဆိုရင်လည်းနိစ္စဂီတသီလကျိုးပြပါတယ်နော်နိစ္စဂီတသီလကျိုးတယ်နောက်သာသနာဖြတ်တဲ့အလုပ်လည်းဖြစ်တဲ့အတွက်ကြောင့်ဒါမလုံးတင်ပါဘူးနော်အော်မရှိပါဘူးသူကတရားဟောတာဆိုလို့ရှိရင် YouTube ကပဲဟောဟော Facebook ကပဲဟောဟောတိုက်တဲ့နေရာကတရားဟောပါတရားဟောတာဆိုတော့ကောင်းပါတော့ဟုတ်ကောင်းဟုတ်အဲ့ဒီအဲ့လိုမျိုးဟန်ဒီတော့မဟုတ်တရားတော်ဒီပေါ်မှာဟိုတိတော်စားဒီအနေစေအဲ့လိုကြီးတော့ပဲကောင်းတဲ့အနေပေါ်မှာဟိုအထွေရတက်ဖို့နေတယ်တရားတော်ကဟိုအမျိုးသမီးတွေနဲ့ပြောရဲမှားရဲဆိုရင်အဲ့အမျိုးသမီးတွေကတော့ဘယ်လိုဟိုအခုတော့မျိုးရှိပါပြောမားတယ်ဆိုတဲ့နေရာမှာဒီလိုရှိတယ်ဟိုဘယ်လိုပြောမလဲတစ်တော်စောတဲ့ဘုန်းကြီးကိုတကာတကာမားတဲ့အနေနဲ့ပြောမိတာပြောတာပေါ့နော်ဟုတ်လားဟဲ့လို့နော်အဲ့လိုပြောတာဟုတ်လားပြောမားတယ်ဆိုတာကဟိုပြောမလဲဟိုအပြစ်ပြောမိတာပြောတာလားမသိဘူးเนาะဟုတ်အဲ့လိုမျိုးဆိုတာမဟုတ်ဘူးအော်အသုံးနှုံးမားတာပြောပြတာအသုံးနှုံးမားတာပြောပြတာဟုတ်ပြောမားဆိုမှပြောတာဟုတ်အော်ဟုတ်ပြီဟုတ်ပြီဆိုတော့အဲ့ဒါကတော့ဟိုဘယ်လိုပြောမလဲဟိုအားပေးတဲ့သဘောမျိုးကတော့မပြောသင့်ဘူးလို့ဥစဉ်လို့ယူဆပါတယ်เนาะဟိုဝီနီးအနေနဲ့ကတော့အပြစ်မရှိဘူးဒါပေမဲ့ဥစဉ်လို့ဒီမကောင်းတဲ့လောက်ရတစ်ခုကိုဥစဉ်လို့ကတားရမဲ့တာဝန်ရှိတယ်လေ
တာယာမတောင်းမရှိဘူးဥစ္စလို့ခုနည်းနည်းလေးနည်းနည်းပြောမယ်နည်းနည်းပြောမယ်ဆိုတာကပါဏာတိပါဒမှာဆိုလို့ရှိရင်၄မျိုးရှိတယ်နော်ပါဏာတိပါဒ၄မျိုးရှိတယ်ကိုယ်တိုင်သက်ရင်လည်းပါဏာတိပါဒဖြစ်တယ်နော်ဟိုကိုယ်တိုင်တော့မသက်ဘူးသူများကိုအသက်ခိုင်းတယ်လေနော်သူများကိုအသက်ခိုင်းရင်လည်းပါဏာတိပါဒဖြစ်တယ်ကိုယ်တိုင်ပြုတယ်သဘောနောက်တစ်ခါဥစ္စလို့ဘာလဲဆိုတော့သဘောတူတာသူများကိုလုံနေတာကိုကသဘောတူတာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကရှင်းဝန်းတာသူများမကောင်းတာလုံနေဟိုပါဏာတိပါဒအလုတ်ကိုလက်နေတာကိုအကောင်းတယ်တတ်တာကောင်းတယ်ဆိုပြီးတော့အားပေးတယ်ရှင်းဝန်းစကားပြောတယ်ဆိုတော့အဲ့ဒါဟာလေဦးဇင်းတို့ပါဏာတိပါဒအကုသို့ဖြစ်တယ်အဲ့ဒါအခုဦးဇင်းတို့အခုဒါတက်တော်ဆောက်တဲ့တန်ခါတော်တွေပြပြီးတော့အားပေးစကားအနေနဲ့တော့ပြောမယ်ဟာအရှင်မြတ်တော်တော်ဒီနေ့ခေတ်စကားပုံမနဲ့လမ်းတယ်ပေါ့နော်အဲ့လိုပြောမှထင်တယ်နော်အရှင်မြတ်တော်လမ်းတာပဲအရှင်မြတ်တော်လှတာပဲဆိုတော့အဲ့လိုမျိုးအားပေးမြောက်ပေးတဲ့စကားမျိုးပြောတယ်ဆိုလို့ရှိရင်ဒါဟာဦးဇင်းတို့အကုသို့ဖြစ်တယ်လို့ပြောမှာပါပဲအခုတို့ဖြစ်တယ်ပြောပါမယ်။ရှင်းမွန်းစကားပြောတာလေ။ဒါကြောင့်ဦးဇင်းတို့ယနေ့ခေတ် Facebook ခေတ်ဆိုလို့ရှိရင်ဒါ like ပေးတာကအစလေနော်။မကောင်းတာကိုလှုပ်တာကို like ပေးတယ်ဆိုရင်ဒါရှင်းမွန်းစကားပြောတဲ့အားနဲ့ဦးဇင်းတို့ယူဆပါတယ်နော်။မကောင်းတာကိုလှုပ်တာကို like ပေးတာဟာရှင်းမွန်းတာပဲလေ။ဟိုပါဇက်နဲ့ရှင်းမွန်းတာမဟုတ်ဘူး။ like ကလေးပေးလိုက်တာသူ့ကိုသဘောတူတယ်ခွင့်ပြုတယ်အားပေးတယ်ဆိုတဲ့သဘောဖြစ်သွားတယ်။အဲကြောင့်မကောင်းတဲ့ပြုမှုကိစ္စဆိုလို့ရှိရင်ဦးဇင်းတို့ like မပေးသင့်ဘူး။နော် like မပေးသင့်ဘူး။ဒါကြောင့်ဦးဇင်းတို့ဒါဟာမကောင်းမှုကိုအားပေးတဲ့သဘောဖြစ်သွားတယ်နော်။ဒါယနေ့ခေတ်ဟို Facebook လောကမှာဖြစ်နေတဲ့ပြဿနာလေးပေါ့နော်။